好，这样想到这样想的，天马米亚，记完了，这样想完，EGNO 这一类知道路，给你把来思路行，这样想马路也，阿莫尼亚的 NH5O 一类，那就这个，还有些啥？进入 silver nitrate 股进入吧，氨气啊，还有三年放来的卡在，牛羊那里加来，对呀嘛。好呀，那这股是的，那这股啊，咋我进入啊？那这股呢？那这股啊，进入把它变成的意思，对吗？啊，进入。Solid purely SNA，想要什么关系？OK，好呢。Sodium chloride solid purely SNA W，Sodium chloride solid purely SNA W 卡在一定的氯化亚的是氯系，hydrochloric acid 呀，好呢。哎，sodium chloride，chloride 啥的，可不没只能入代表一样吧？salicylic acid，好没有？对嘛，只能入 salicylic acid 有几页卡在，N 只要想买入不灵你嘛，得查几率吧。巴西那得查娃娃的，哎，巴西那我嘛无地理哦，只能入表内的。好呢，然后 sodium chloride 就能入 salicylic acid，然后呢，白马特别强呢。
နှစ်ခုလုပ်ပြီးရနော်ကျွန်တော်တို့ထွက်လာတာပါပါတယ်ဆူရီယံကလိုရိုက်နဲ့ဆာလ်ဖျူရစ်အက်ဆစ်နဲ့တပ်ပြူတွေရှားလာတာကဟိုက်ဒရိုကလိုရိုက်ဟိုက်ဒရိုဂျင်ကလိုရိုက်ဂက်စ်တွေရှားလာတဲ့ဟိုက်ဒရိုဂျင်ကလိုရိုက်ဂက်စ်ကိုအမိုးနီးယားနဲ့ထပ်ပေါင်းပြီးအဲတော့မှကျွန်တော်တို့ကအဖြူရောင်အခုအမွေလေးတွေထွက်လာတယ်ဟုတ်ပြီနော်ဒီမှာကျွန်တော်တို့တွေ့မယ်နော်ဆရာသမားတို့ပါတွေ့မယ်ဆိုရင်ဆိုဒီယံကလိုရိုက်ကိုဆာလ်ဖျူရစ်အက်ဆစ်နဲ့တန်းပြူမယ်တန်းပြူတဲ့အခါတိုင်းကျွန်တော်တို့ကဟိုက်ဒရိုဂျင်ကလိုရိုက်ရလာမယ်ရလာတဲ့ဟိုက်ဒရိုဂျင်ကလိုရိုက်ကိုအမိုးနီးယားနဲ့တန်းပြူတဲ့အခါတိုင်းကျွန်တော်တို့အဖြူရောင်မီးခိုးပုံစံမျိုးလေးနဲ့ရလာပါလိမ့်မယ်ဟုတ်ပြီနော်ဒါတစ်ချက်နောက်တစ်ခုကျွန်တော်နောက်တစ်ခုပါကျွန်တော်တို့ပါလဲဆိုလို့ရှိရင်ไฮโดรเจนคลอไรด์ကိုကျွန်တော်တို့ကတက်ပြူတယ်ဟုတ်ပြီနော်ไฮโดรเจนคลอไรด์ကိုကျွန်တော်တို့ဒီမှာဘာနဲ့တက်ပြူလဲဆိုလို့ရှိရင်အမိုးနီးယားနဲ့ကြည့်တက်ပြူတာကြည့်ပါ Probably one of those demos that everybody does already. Even the simple demos are worth revisiting time to time. Checking in with Cleats before I did the diffusion demo this year reminded me that there have been a few updates, and certainly some people tend to overextend the applicability of Graham's law to this demonstration. So let's discuss diffusion. So the basic idea with this technique is that you have vapors of ammonia and hydrogen chloride that diffuse through a tube, but where they meet, you end up with a white ring of ammonium chloride to show that the vapors have diffused to gas. Now, some of the descriptions for this demonstration suggest using pretty long tubes, but actually, I find something in this kind of length gives us a result in under a minute, and you can hold class's attention for that period of time. The favorite thing that I picked up from ဆရာကျွန်တော်နောက်ပိုင်းမှာတွေ့ရပါလိမ့်မယ် diffusion process နဲ့အပြင်မှာဆန်းနေဆန်းလို့ရပါဟုတ်ပြီနော်ကျွန်တော်တို့ကဒီမှာမလုပ်လဲဆိုလို့ရှိရင်ဟုတ်ပြီနော်1 centimeter ဒါဆိုလို့ရှိရင်27ပေါ့ဟုတ်ပြီနော်27 centimeter လောက်ရှိတယ်ဒါမှမဟုတ်လဲရပါတယ်ကျွန်တော်တို့ test tube တစ်ချောင်းပေါ့အပြင်မှာနှစ်ဖက်အပွင့် test tube တစ်ချောင်းတစ်ဖက်မှာကွန်းစားနဲ့ကျွန်တော်တို့ hydrochloric acid ကို hydrogen chloride ကိုထားမယ်တစ်ဖက်မှာ ammonia ထားမယ်ဟုတ်ပြီနော်အမိုနီးယားကိုကွန်းထဲစွတ်ထားမယ်ပြီးရင်နှစ်ဖက်စလုံးကိုကျွန်တော်တို့ပြန်ပိတ်ထားလိုက်နောက်ပြီနော်The favorite thing that I picked up from revisiting the Cleats technique was their suggestion of a way of actually inserting the chemicals whilst also stopping the tube at exactly the same time. But to do that, you can make yourself an adaptive bulb. So, what you want to do is drill a hole inside the bulb and then insert half a cotton bud and wrap a little bit of extra cotton around the end of it with an elastic band so that you can move each chemical to the tube. And seal it all in one step. Work in a fume cupboard wearing splash-proof goggles, proper gloves, and fresh ammonia and hydrochloric acid. Absolutely want to be using stuff straight from your reagent bottle rather than using stuff that you've had out for a while for this demonstration to work at its best. Prepare up to 4 centimeter cube. Of the liquid sample vials, which are themselves in small beakers to prevent spillage. Later on, the gashing is stripped from the tube. Keep these at least 1 meter apart before and during the demonstration. The tube can be supported with a clamp and stand, and when you're ready to start, all you'll need to do is place the bulbs into each end at the same time. If you have a longer tube, a colleague might be able to help us.
Beakers that held the now largely empty sample vials can be left beneath to catch any drips. After a minute, a white circle of ammonium chloride forms, closer to the source of the hydrogen chloride than to the source of the ammonia vapors. As Graham's law doesn't apply to this situation, I tend to leave things here, but it is worth at least mentioning that the particles of hydrogen chloride are heavier than those of the ammonia. This can be further evidenced with the convection currents that establish in mixing. Although the presence of air molecules in the tube makes Graham's law inapplicable, it does set up beautiful convection currents as the NH3 vapors are less dense than air, while the HCl vapors, and of course the fine particles of ammonium chloride from the product, are substantially more so. This swirling maelstrom slowly pushes towards the HCl side, leaving a trail of increasingly tilted ammonium chloride rings on the walls of the tube. Once you finish the experiment, bungs can be dumped into a beaker of water to dilute and neutralize remaining chemicals before washing down the sink. It's always worth revisiting those classic easy demos that you've just always done this way, especially for updated health and safety guidance. I'd actually forgotten about the importance of using the freshest reagents possible. A technician reminded me this year. Thanks, Daniel. And that little extra tip about adding the cotton wool bung to the end of the tube at the same time is definitely something that I'll be taking forward from here on out. So if you don't already do that, give it a try. Hydrogen chloride, ammonia, or we know, but to got me and then and one your the demo is my solution to the rule, but I don't get and why so it's all synthetic. Oh, we know hydrogen chloride and who am I, ammonia. Okay, as we hydrogen art in the rule, one sheet. Do you atomic and one sheet? Chlorine yards in a row, Lashile, mask are 35.5 sheet. That's the bomb line is in general, Blayame, 36.5. Obi Dima hydrogen, don't know sheet. Don't know the regret to be Blale, 3. Nitrogen, the 14. That's the bomb line in general, Blale, 70 sheet. That's the zero samaru. Related molecular mass net since I can't time in. Hope you know. The mass nyara ba, wama, nyemye, shri mala, tamo pianemo, nyemala, mass nyara ba, pianemo, nyemala. Be a finati ba. Dima. Ammonia ga jemaru sekuni shi ye, HCl ga 36.5 shi. Okay, there is jemaru di ma ammonia ne hydrogen chloride ne bedu ga bian nan twa ma le. Hello. Oh, hello. Jared, you too. Oh, bedu ga bian nan twa ma le, jemaru. Hydrogen chloride. Hydrogen chloride. Hydrogen chloride. Oh no, hydrogen chloride up here. Hello, Claire. Will a mercenary ring near? Tell me a chucha. Tell me a chucha near the chair. I'll be. I'm looting around here. Hydrogen chloride up here. I'll be. Get a solution, you'll send out of your final. Get a swing to find the coupe to our marginary cost by him. That's a swing. That's a general room. Left machine, or no? Left sensing a machine, or the machine. Okay. Oh, sorry. Then it nearly puts it in my arm. Oh, boy. Audio session, no? What's the audio mom? Audio session, mom. What's it? Audio mom. Hello? That's when you're saying, I'm going to tell you. Hello. Oh, yeah, Michelle. Yeah. Oh, no, all your session to be in final. Okay, you know, be my. Okay, let's win to the root. The man's already been all like that. The man's already lost. No. Okay. Okay, so tomorrow, we are to know about a solution.
experiment 4年 experiment 之后外国多来到那能哭多来到可是脑白马是妈妈我好可而 experiment 4嘛真的如果弟弟靠嘛 Glorite 讲比完 Glorite 狗狗里都的 Glorite 真的如果来 solution ID 那时候呢还有呢 IDID 奥数的，第二 sulfuric acid 呢，就是如果 solid substance 呢， solid substance 呢，还有还嘛 solution， 都的 chloride 奥数呢，就是 sulfuric acid 呢，包来 chloride 呢 sulfuric acid concentrate 呢，包完，就是像马如果那把对给来说呢， sodium hydrogen sulfate 呀。Sodium hydrogen sulfate 给 hydrogen chloride 给压了。下来的 hydrogen chloride 给 ammonia 的包围 ammonia chloride 所给进入把压马的沙压了。好比呢？这是什么马路 ？Variation 啊，进入 variation 什么嘞 ？Hello， variation 啊 ，variation 什么嘞？Sequential reaction 啦 ，sequential 啦 ，combination reaction 啦 ，variation 什么嘞 ？sequential 听的 ，sequential 听的，我听到 sequential 你听哪，对吧？啊，不过 first 嘛 ，primary reaction 啊 ，product 股，所以 duty 啊，看嘛 ，reaction 是变动多了，变动多了就听得见。好吧，这能够把它来说东西。而且嘛 ，sodium chloride 呢 ，sulfuric acid 呢，包来的。下来的话呢 ，sodium hydrogen sulfate 呢 ，hydrogen chloride。第二来的 PCO 嘛，就是我把它来打的。然后这 PC 的库呢，才包来的。第二嘛，就是我把它打的。ammonia chloride 是的，就是 PC 压了。好，为呢，第二个就是我把它叫的 sequential reaction。好不呢 ？Thank you 啊！今天所以咱们还拿牌对的，把你们表来目的是来这样。如果咱们说，啥来物 ？Sulfuric acid， 啥来物 ？Sulfuric acid 的它在 sodium hydrogen sulfate 下面变 hydrogen chloride 呀。下来的 hydrogen chloride 和 ammonia 呢，变为 ammonia chloride 呀。好比咱所以。我他妈从沙田来的 ，sodium chloride 呢 ，sulfuric acid 呢，包来的，啊，加一堆啊 ，sodium hydrogen sulfate 呢 ，hydrogen chloride 呀，这些嘛，只能入包的呢，爸妈们没要，因为呢 ，hydrogen chloride 出来没要，哎呦，只能入啊，阿罗来的 solution， 好为呢，你他妈啥子呢，只能入啊，第二嘛，三级，好为呢。你都买十股呢，三呢？你都买十股呢，三呢？卡在呢？真的，啊对嘞，是不是？你都买十股，一点也要，好比呢 ？Test the gas with white blue litmus paper 呢，三。哎呦，听你讲嘛 ，litmus paper 呢，三嘞，真的，三都没有。那我们是不是？首先 ，hydrogen sulfate 和 hydrogen chloride 三都没有，好比呢？他们没。Hydrogen chloride 啊，只能入八零来水，好一毛。14 degree Celsius 嘛，我看到啊，只能入明个样嘞，把它对起来 solution 啊，不溶析你啊嘞，没有差的，不溶析你啊嘞，好比呢，哎呀，老我们修，苏小的那年只能入八零，就没有碰上有差的啊，对呀，好比，但是呢，哎呀嘛，只能入啊 ammonia 来。好的呢，所以想问问我们里面 hydrogen chloride 和 ammonia 这类的它在这个如果把你对了的 solution， 就要弥补的对，但是因为都听嘛，这个如果 hydrogen chloride 跟水蛮的低的 chloride bar 蛮的就刚刚一样，好比但是因为这个如果阿波噶三德切古进入巴勒梅斯区，奥佩马进入 complementary testing。
Manganese dioxide polarized. Now we know polar. Manganese dioxide. Manganese four dioxide. Manganese four dioxide. Oh, we know manganese four dioxide. I don't know. There is a manual. Now the two are any formula name is related to formula B name is yami. Name is formula itaya. How we know? Sodium chloride, sulfuric acid, mainly full dioxide, bound light. How we bound light a car in general by alley. Sodium hydrogen sulfate, manganese 2 sulfate, water, chlorine cascade. Have we not? A pomaroma general, sodium chloride, sulfuric acid, bound on battery. Sodium hydrogen, hydrogen chloride. Hydrogen chloride. Yeah. Okay, no hydrogen chloride. Yeah. Dima zaro chenaru ba chlorine gas trato. Okay, no. Seru samaru chlorine gas trato so yin chenaru ba chlorine di ba si de. Same way aushi. Okay, no. Yellowish green gas si de tu di ba yin su shai enan si trala. Okay. So, any chlorine gas to lie, so we general palace, litmus succumbness sunlight. Litmus succumbness sunlight, a car dying, litmus is bliss rather general the one with a young chip. Oh, you know, a chlorine and sunlight, a car, general the a young chip. That's we hope we detail my general chlorine sheet of the deep. Oh, you know, get that's we general deep by of that year. Sodium chloride NaCl, sulfuric acid concentrated H2SO4, manganese 4 dioxide MnO2, sodium hydrogen sulfate yanitoi. NaNe tsunaru di lu myo le twa lai bae. Di ma shi de NaNe di ga SO4 ne twa lai tu ba ya le. NaHSO, sorry di ma tsunaru de khu che ke le. Dima general bile solution. Dima NE, Diva ma H to long shoe like it. UVO marginal rua NEH bile SO4 surrounded one. As we hold him at any yaha hydrogen to long gem. Oh, you know, Dima hydrogen gem, Dima O gem is a Dia hydrogen, one bound or general heat to long to long. Oh, we, as we. Jenny Yaga Dima Bajanilis, do not delude you in a ferocious body, do not delude your life, Amina, or Imama, NECN. You are NECO to Lunuli Naku Palle, NECA, another Kuat in a Rubale, H
H2SO4. Are we not? H2SO4, general vernacular solution, HSO4, HSO4, dolo. We know, glomio bane, being the cooler by the MNO2. Are we not? That's the general Ayama equation tokens. Dia and the general bane bomb is the Dia H name bomb. That's the Dima, she is the long wood general pay toll light. We know HSO4 paid it, paving to the machine and need the loan net in the bond like it. Your Aniga demand alone should hire a dress, nor the any HSO4 net, the cool net of bond over it. We know any HSO4 sodium hydrogen sulfate. Jenny are general chlorine jenny, how we know chlorine general chlorine would know are now set the cool in it. Here's the cool in it, not talking like it. ဆိုင်ဝါရောင်းကက်စနီနဲ့ထုတ်လိုက်တယ်ဟုတ်ပြီနော်ဆိုင်ဝါရောင်းကက်စထုတ်လိုက်တယ်ဒါဆိုရင်ဟောဒီမှာကျွန်တော်ကအမန်ရေကျွန်တော်ကအိုရေဒီတော့ဒီရောက်အိုကိုကျွန်တော်ဘာလုပ်လဲဆိုရင်ဟောဒီမှာ ကျန်တာကကျွန်တော်ပါကျန်နေလဲဆိုရင် Now to check the magnetic card, the ruba cellulose. Good no longer jalari to the ruba. Surya hydrogen sulfate. The niapi salt the new way. Oh, you know, any salt take good to the ruba tail line as we save on nitrate to the tail line. The downstairs are my wood snoga. That's your leg on it to the young cemetery or to the barnet the army like this week. To me, the vida. ကိုရှင်သူများလုပ်ပြီးသားစံသက်ချက်ကျွန်တော်ပြလိုက်တယ်ဒီတော့အမိုးနီးယားဟိုက်ဒရိုက်ဆိုက်နဲ့အာဆော်ရီဘယ်လိုဘုနာဆိုလူရှင်နဲ့ဆော်ရီကျွန်တော်ဒီမှာတစ်ခုမှာပါရေထဲကိုကျွန်တော်ကမလုပ်လဲဆိုရင်ဒီအားထွက်လာတဲ့ရေဟုတ်ပြီနော်ဒီပုံမှာကျွန်တော်တရားရေးမရှိပါဘူးဒီအားရှူတဲ့ရေထဲမှာကျွန်တော်တို့ဆေးဘာနိုက်ထရိတ်ရေထဲမှာဆေးဘာနိုက်ထရိတ်ထည့်တယ် ထည့်လိုက်တဲ့အခါကျရင်ကျွန်တော်တို့ဘာရမလဲဆိုရင်အဖြူရောင်အဆိုင်ကလေးတွေပါလဲဆိုရင်ကျွန်တော်တို့ကဆေးဘာကလိုရိုက်ပေါ့ဟုတ်ပြီနော်ဒီတစ်ဆင့်ရှိတယ်အဲ့တော့ဆေးဘာကလိုရိုက်ရလာရလာတဲ့ဆေးဘာကလိုရိုက်ကိုမှကျွန်တော်တို့ကဘာလုပ်မလဲဆိုလို့ရှိရင်အမိုးနီးယားနဲ့အမိုးနီးယားဟိုက်ဒရိုက်ဆိုက်နဲ့တက်ပြုတ်အမိုးနီးယားဟိုက်ဒရိုက်ဆိုက်နဲ့တက်ပြုတ်တဲ့အခါကျလို့ရှိရင
ammonia hydroxide နဲ့ကျွန်တော်တို့တန်းကြည့်လေ silver chloride က ammonia မှာပျော်ဝင်အောင်ဆရာတို့ဆရာမတို့တွေ့ရပါတယ် sodium chloride နဲ့ silver nitrate နဲ့ပေါင်းလိုက်တယ်ကျွန်တော်တို့ဘာရမလဲဆိုရင် silver chloride နဲ့ sodium nitrate ဆိုဖြစ်သွားတယ်ဟုတ်ပြီရှားလာတဲ့ကျွန်တော်တို့တစ်ခါထပ်ပြီးလို့ရှိရင်သူ့ကိုတစ်ခါထပ်ပြီးလို့ရှိရင်ပထမတစ်ချက်ကကျွန်တော်တို့ silver nitrate နဲ့ဆန်ဟုတ်ပြီနော်ပထမတစ်ချက်ဒီကျွန်တော်တို့ဗာနဲ့ဆန်လဲဆိုပြီး silver nitrate နဲ့ဆန်နေဒုတိယတစ်ချက်ကျွန်တော်တို့ဗာလို့လေ sodium chloride ကို silver nitrate နဲ့ဆန်ဟုတ်ပြီနော်ပုံမှန်တော့ကျွန်တော်တို့ sodium chloride ကို sulfuric acid နဲ့ manganese dioxide နဲ့ပေါင်းနေ sodium hydrogen sulfate ကို manganese 2 sulfate ကို water ရဲ့ chlorine ကဟုတ်ပြီဒါဆိုရင်ရှားလာတဲ့ silver nitrate ဒီမှာတော့ငါရေတဲကိုကျွန်တော်တို့ကတိခေါက်ပါထည့်မယ်ဆိုရင် silver nitrate တဲ့တနည်းအားဖြင့် sodium chloride တဲကိုကျွန်တော်တို့က silver nitrate တဲ့ထည့်လိုက် sodium chloride တဲကို silver nitrate ထည့်ရင် silver chloride ပြိုကျလာမယ်ပြီးရင်ပါလေ sodium nitrate တဲ့ဟုတ်ပြီနောက်ဆုံးတစ်ချက်
နောက်ဆုံးတစ်ချက်ကျွန်တော်တို့သုံးဆင့်ဆန်ဒီတစ်ခေါက်ဆိုဒီယမ်ကလိုရိုက်ကိုပဲကျွန်တော်တို့ဗာနဲ့ဆန်လေလက်ထရူနိုက်ထရိတ်နဲ့ဆန်လေဒါဆိုရင်ဆရီဆမာရူကဆိုဒီယမ်ကလိုရိုက်ကိုလက်ထရူနိုက်ထရိတ်နဲ့ဆန်တဲ့အခါကျရင်ကျွန်တော်တို့ဗာရမယ်လက်ထရူကလိုရိုက်နဲ့ဆိုဒီယမ်နိုက်ထရိတ်ရဆိုဆရီဆမာရူကဒီလိုရေးလို့ရတယ်ဗျဟုတ်ပြီနော်ဘယ်လိုရေးလို့ရမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကရှိနေတာပါလေဆိုဒီယမ်ကလိုရိုက်ဟုတ်တယ်နော်မိုင်းမဲ့ပုံစံနဲ့ကျွန်တော်တို့ကြောက်စဉ်းစားပြီးရေးလို့ရတယ်ဆိုဒီယမ်ကလိုရိုက်ကိုဟုတ်ပြီနော်ကျွန်တော်တို့တစ်ခုပါပါတယ်လေဒီလိုပေါ့ဒါဆိုရင် NaCl NaCl ကိုကျွန်တော်တို့ကဒီလိုမျိုးမျှားလေးနေဆိုပထမတစ်ချက်ကပါတယ်လေ H2SO4 ပါတယ်လေကျွန်တော်တို့က MnO2 နဲ့ဒါဆိုရင်ကျွန်တော်တို့ပါရဒီဘက်က NaHSO4 ရေ MnSO4 ရေ H2O ရေ Cl2 ရေဒီဘက်မှာတစ်ခုရအောင်နောက်တစ်ခု NaCl ကိုကျွန်တော်ကဗာနဲ့လုပ်လို့ဆိုလို့ရှိရင် AgNO3 နဲ့ပေါင်းလိုက်တယ် AgNO3 နဲ့ပေါင်းတော့ AgCl နဲ့ကျွန်တော်ဗာရမယ် NaNO3 ရေနောက်ပြီးနော်ဒါတစ်ချက်တရားတစ်ချက်အနေနဲ့ကျွန်တော်တို့ NaCl ကိုဗာနဲ့ပေါင်းတာ PbNO3 twice နဲ့ပေါင်းလိုက်တယ်။ဒါဆိုရင်ကျွန်တော်တို့ဗာရမယ် PbCl2 ရေဗာရလေ NaNO3 ။ဒါဆိုရင်ကျွန်တော်တို့၃ခုလုံးကိုခြုံကြည့်လိုက်ရအောင်။ဟုတ်ပြီနော်။ Sodium Chloride နဲ့ကျွန်တော်တို့ဗာနဲ့ပေါင်းလေ Sulfuric Acid နဲ့ပေါင်းလေဟုတ်ပြီနော်။မဂနီဖူဒိုင်အောက်ဆိုင်းနဲ့ပေါင်းတာရယ်ဆီဗာနိုက်ထရိတ်နဲ့ပေါင်းတာရယ်လက်ထရူနိုက်ထရိတ်နဲ့ပေါင်းတာရယ်အဲ့ဒီသုံးခုလုံးမှာပြန်ခြုံကြည့်လိုက်လို့ရှိရင်ကျွန်တော်ဘာတွေ့ရလဲဘာတွေ့ရလဲဆရာဆရာမဟုတ်ဟယ်လိုနေချာဟုတ်တယ်အနေစားရပထမဆုံးကျွန်တော်တို့ဆိုဒီယမ်ကလိုရိုက်နဲ့ဆယ်ဖူရစ်အက်ဆစ်နဲ့မဂနီဖူဒိုင်အောက်ဆိုင်းနဲ့ပေါင်းတဲ့အခါကျရင်ဖက်လာတာဒီကျွန်တော်တို့ပါထွက်တာဆိုရင်းကက်စ်ထွက်ဟုတ်ပြီနော်သူသူကဒီ process မှာဒီဒီစမ်းသပ်ချက်ကကျွန်တော်တို့ဘာအကြောင်းပြောတာကလိုရိုက်အကြောင်းပြောတဲ့အတွက်အကြောင်းဟုတ်ပြီနော်သူဒီဒီမှာကလိုရင်းကက်စ်ထွက်တယ်ဒုတိယမှာဆိုဒီယမ်ကလိုရိုက်ကိုကျွန်တော်တို့ဆေးဗာနိုက်ထရိတ်နဲ့ပေါင်းတဲ့အခါကျရင်ဗာရမလဲဆေးဗာကလိုရိုက်နဲ့ဆိုဒီယမ်နိုက်ထရိတ်နဲ့ရတတိယတစ်ချက်မှာဆိုဒီယမ်ကလိုရိုက်ကိုလက်ထရူနိုက်ထရိတ်နဲ့ပေါင်းတဲ့အခါကျရင်ကျွန်တော်တို့ဗာရမလဲလက်ထရူကလိုရိုက်နဲ့ဆိုဒီယမ်နိုက်ထရိတ်ရဟုတ်ပြီနော်ဒါပဲနော်အဲဆိုရင်ကလိုရိုက်ဟုတ်ပြီကလိုရိုက်မှာကျွန်တော်တို့လေCl လို့ပြောလိုက်ရင်ကျွန်တော်တို့ကြည့်အောင်ဟုတ်ပြီနော် Cl မှာကျွန်တော်တို့ပါရရှိတယ် minus 1 ရှိဟုတ်ပြီနော် chloride ဒီကျွန်တော်တို့ပါရတယ် minus 1ဒီကဒီမှာကျွန်တော် NaCl ကိုပြောတယ်ဟုတ်ပြီနော်ရပြီနော်ဆရာမတော်ဒါဆိုရင်ကျွန်တော်တို့ exercise 4ကတော့ပြီးသွားပြီဆိုတော့ exercise 4နဲ့ပတ်သက်ပြီးဆရာမတော်ဘာများမေးရန်ချင်တာရှိတယ်အများကြီးများစွာရှိတယ်လူရိုင်းရဲ့ပတ်သက်ပြီးအများကြီးများစွာရှိတယ်တော့ဒီနေရာမှာ service မှာတော့ three term ရတဲ့ဆက်ရှိတယ် sulfuric acid ကိုကျွန်တော်တို့ကဘယ်နှမျိုးတုံးလဲဆရာဆရာမနံမျိုးနံမျိုးပါတယ်တုံးနေเนาะဟုတ်ပြီเนาะဆရာဆရာမှတ်ထားပြီဒီမှာကျွန်တော်တို့ sulfuric acid ကို sodium chloride နဲ့ဆရာဆရာမှာ sulfuric acid ဒိုင်လို့ဆိုရင်ကျွန်တော်တို့ reaction ဖြစ်လာဖြစ်ဘူးလေမဖြစ်ဘူးเนาะဒါလေးတတိထားရဟုတ်ပြီ sulfuric acid concentrate ကိုကျွန်တော်တို့ဟုတ်ပြီเนาะဆိုဒီယမ်ကလိုရိုက်နဲ့ပေါင်းမယ်ဆိုရင်မှဒါလေကျွန်တော်တို့ပါဖြစ်လာမယ်ခုနကတော့ဟိုက်ဒရိုဂျင်ကလိုရိုက်ဒီဂက်စ်တွေထွက်လာဟိုက်ဒရိုကလိုရစ်အက်ဆစ်တွေထွက်လာဟုတ်ပြီနော်
hydrochloric acid ထွက်လာမယ်နောက် school က ammonium chloride တွေထွက်လာတယ်ဒါပဲနော်အဲ့ဒါလေး zero sum မှာဒီကလေးက test တွေမှာမေးလာရင်သတိထားပေးပါဟုတ်ပြီနော် dilution ဆိုရင်ကျွန်တော်တို့ reaction ဖြစ်သလား concentrate မှာ reaction ဖြစ်ဟုတ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့နောက်တစ်ခုဆက်သွားမယ်ဟုတ်ပြီနော်နောက်တစ်ခုကကျွန်တော်တို့ဗားရတယ်ကလိုရိုက်ပြီးရင်ကျွန်တော်တို့ဗားတာဘရိုမိုက်ပေါ့ဟုတ်ပြီနော်ဘရိုမိုက်မှာလည်းအလားတူပဲဆီယရိုဆီမာရိုဒိုင်လူးနဲ့ဆာလ်ဖျူရစ်ဒိုင်လူးဆာလ်ဖျူရစ်အက်ဆစ်ကိုကျွန်တော်တို့ကခုနကတော့ကြတော့ဆိုဒီယမ်ကလိုရိုက်အခုကြတော့ဗားရတယ်ဆိုဒီယမ်ကလိုရိုက်မသုံးတော့ကျွန်တော်တို့ဗားရတယ်ပိုတက်ဆီယမ်ပရိုမိုက်ဟုတ်ပြီနော်ပိုတက်ဆီယမ်ပရိုမိုက်ကိုသုံးတယ်ဒါဆိုရင်ကျွန်တော်တို့ဟိုမှာစကြည့်ရအောင်ဒိုင်လူဆာလဖျူရစ်အက်ဆစ်နဲ့ကျွန်တော်တို့ပေါင်းတဲ့ခါကျရင်သူ့မှာ reaction မရှိဟုတ်ပြီ concentrate နဲ့ပေါင်းတဲ့ခါကျရင် serum မှာတို့ဒီမှာသူက warm လုပ်ပြီးရအောင်ဟုတ်ပြီနော်နွေးအောင်ပြီဒါဆိုရင်ပိုတက်ဆီယမ်ဘရိုမိုက်ကိုကျွန်တော်တို့ဆာလ်ဖျူရစ်အက်ဆစ်နဲ့ပေါင်းတဲ့အခါကျရင်ပိုတက်ဆီယမ်ဟိုက်ဒရိုဂျင်ဆာလ်ဖိတ်ကိုဝေါ်တာရဲ့ဆပ်ဖောရင်အောက်ဆိုက်ကိုပါရပါဘရိုမင်းဂက်စ်ရဟုတ်ပြီနော်ဘရိုမင်းဂက်စ်ရအဲတော့ဆရုဆမာတို့အပေါ်မှာနည်းနည်းလေးဒါလေးအပေါ်နဲ့အောင်းနဲ့နည်းနည်းစဉ်းစားကြည့်ရခုနကတော့ကြတော့ဒီမှာကလိုရိုက်ဟုတ်ပြီနော်အခုဘရိုမိုက်ဆာလ်ဖျူရစ်အက်ဆစ်နဲ့ပေါင်းဟောဒီမှာsodium hydrogen sulfate ရတယ် water ရတယ် chlorine ရတယ်ဒီမှာကျတော့ကျွန်တော်တို့ဘာရအောင်ဟုတ်ဒီမှာဘာရအောင်ဒီမှာဘာရလဲ bromine နဲ့ပေါင်းရင်ဘာရလဲ sulfate outside ဟုတ်ပြီနော် bromine နဲ့ပေါင်းရင် sulfate outside ရအပေါ်မှာကျွန်တော်တို့ဒီမှာတော့ကျလို့ရှိရင်manganese 4 dioxide နဲ့ပေါ့ဒါကြောင့်မလို့ကျွန်တော်တို့က manganese 2 sulfate ရဟုတ်ပြီနော်အာ sorry ဟုတ်ပြီနော်ဒီမှာ solution ကျွန်တော်အခုပဲရဒီတော့မှဆိုရင်အခုဆိုရင်ကျွန်တော်တို့ပါရစမ်းပြီးတော့ကျွန်တော်တို့ဟောဒီမှာ programming ဟုတ်ပြီဒါဆိုရင်ကျွန်တော်တို့စက်ကြည့်ရဒီတော့သူ့ကိုကျွန်တော်တို့ဘယ်လိုလုပ်လဲဆိုလို့ရှိရင် salicylic acid ကိုခုနကကျွန်တော်တို့ sodium bromide ထဲကိုထည့်လိုက်။ sulfuric acid ကို sodium bromide ထဲကိုထည့်လိုက်တဲ့အခါကျရင် potassium hydrogen sulfate ရမယ်။ရှားလာတဲ့ potassium hydrogen sulfate တည်ကျွန်တော်တို့ပါရတယ်။ reddish brown ဖြစ်တယ်။ဟုတ်ပြီနော်။ reddish brown gets together with the dense acid fuel is given off လို့ထွက်လာတယ်။ဟုတ်ပြီနော်။ဒီနေရာမှာကျွန်တော်တို့ reddish brown အနေနဲ့ထွက်တဲ့ပြီးရင်သူ့ထဲကိုကျွန်တော်တို့ပါလို့လေဒီလေးနည်းနည်းလေးလောင်းပြီးတော့ရေဆက်လေး drop ထည့်လိုက်လက်ချူလေးကိုရေဆက်လေးထည့်တဲ့အခါကျရင်ဘာအောင်ပြောင်းသွားမလဲ reddish brown ကနေ service mark ကိုအညိုရောင်ပြောင်းသွားလေဟုတ်ပြီနော်ဒါဆိုရင်အညိုရောင်ပြောင်းသွားတော့မှသာကျွန်တော်တို့ပါရမှာလေ bromine gas ရမယ်ပို့ပြီးသွားတယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့သူ့ကို bromide ရှိရလို့ပြောလို့ရတယ်ဟုတ်ပြီနော်ဒီမှာအဲ့တော့ color လေး changes လေးသူပြရတယ်။အပေါ်မှာတော့ chlorine ကဘာအောင်ရှိလဲ။ chlorine ဘာအောင်ရှိလဲ။ same one same one same one okay blue mean blue mean ကျွန်တော်တို့ဘာအောင်ရှိလဲ။ reddish brown ဒီကျွန်တော်တို့ဒီဘာအောင်လဲ။ new ရောင်းရှိအဲ့ဒီညညရောင်မှာကျွန်တော်တို့ကရေထည့်လိုက်တော့မှဘာအောင်ပြောင်းသွားအညူရောင်ပြောင်းညူရောင်ဒါလေးသတိထားပြီနော်ဒါဆိုရင်ကျွန်တော်တို့ preliminary test ဆံပြီးရခါကြရင် confirmatory test ကိုဆက်ဆိုင်ရ confirmatory test မှာကြတော့ကျွန်တော်တို့ကခုနကတော့မလုပ်မလဲဆိုလို့ရှိရင်အဲ potassium bromide ကို sulfuric acid နဲ့ကျွန်တော်တို့ဟုတ်ပြီနော် manganese dioxide ဟုတ်ပြီနော်အပေါ်မှာတော့ကျွန်တော်တို့ပါရတယ်လေ MnO2 manganese 4 dioxide 4 oh my god
ကျေအဲ့ဒါဒီ magnitude outside လို့လည်းပြောရင် magnitude outside လို့လည်းပြောကြရလို့ထင်မှန်လားသူကပေးချောင်းကြည့်တယ်Let's see. Not only for outside windows, you're not a teacher. Hmm? Are you listening to me? Honestly. အဲ့ဒီနာမတဲ့အဲ့ဒီတိုင်းကြီး try နေရကျတော့နာမတဲ့ချီချီပေါင်းမသုံးတာနဲ့တူတယ်။မဂလီစီအားကျတော့မပနေ။မဂလီစီအားကျတော့မဂလီစီအားကျတော့မတဲ့ကွာအနောက်ကအောက်ဆီဂျင်အားကျတော့နာမတဲ့ variable oxidation နာမနဲ့ပေါင်းလို့ရှိရင်ကျတော့အရှိအားအဆီအရှိအားနေပေါ့ variable ဖြစ်နေချိန်မှာသူ့လိုချင်တဲ့ oxidation နာမသုံးတာမို့လို့ oxygen ရဲ့အဒီမှာမဂနီစီယမ်အောက်ဆီဒေးရှင်းနာမှာ plus 4 ယူလိုက်တာမို့လို့နောက် O2 ဖြစ်သွားလေအဲ့လိုနာမည်ပေးတဲ့အခါကျတိချေအရှိကမဂနီ4 outside မင်းလက်ဒီဗိုင်းဆိုလို့ရှိရင် lab 4 outside အဲ့လိုမျိုးသုံးတာလည်းတူတယ်ဒါရာကျတော့နာမတဲ့ချင်းချင်းပေါင်းမှာလို့သုံးတာလည်းတူတယ်နောက်ပြန်တော့ဘာပြောချင်လဲပြောပါချင်အဲ့ဒါကိုလေကျွန်တော်တွေ့တာကွာမဂနီ4 outside လို့လည်းခေါ်လို့ရှိရင်တော့မျိုးမဂနီတိုင်း outside လို့နှစ်မျိုးပြောရတယ်တွေ့ဘူးလေချင်အမှန်တော့လေဒီမှာလေစာရေးရပြဿနာရှိပါသေးတယ်။ magnitude 4 outside လို့ရေးရင်လည်း magnitude 4 outside လို့ရေးလို့ရတယ်။ဟုတ်ပြီနော်။ဒါပေမဲ့ magnitude 4 time outside လို့ရေးလို့တော့မရဘူး။ဒါသူက magnitude outside ဆိုလည်း magnitude outside ရေးလို့ရတယ်ကွာ။ magnitude 4 outside ဆိုလည်း magnitude 4 outside ဘယ်လိုလဲရှင်လဲဒီပေါ်နေ။ဟုတ်ပြီနော်။ဒါလေးတစ်ချက်လေးကျွန်တော်တို့အားဖြစ်ချက်ရှိတယ်။အဲ့တော့ MN will do it တော့အဲ့ပါအမေကူကြအောင်ပါကျွန်တော်အထည်ကြအောင်ပါဒီလက်ချက်အကြောင်းတော့မှဟုတ်ပြီနော်ပါရလေ MN O2 ဟုတ်ပြီနော်အဲ့တော့ magnetic dye outside solution သမီးတို့ဒါတော့ MN O2 ပဲဟုတ်ပြီနော်ဒါမှမဟုတ်လို့ရှိရင်လည်း magnetic flow outside solution ဟုတ်ပြီနော် sorry နော် conference ရောက်တဲ့ချက်ပြီးသားMagnitude pool outside. I should know. Magnitude DI.Magnitude. Do when on the video that yeah. MnO2 magnitude 4 outside လို့လည်းခေါ်တယ်ကျွန်တော်တို့ magnitude ion လည်းဆိုလို့ရှိရင် magnitude ion outside လို့လည်းခေါ်တယ်ဟုတ်ပြီနော်ဒီနေရာမှာသူက4 outside နဲ့ die outside အဲ့ဒါလေးအနည်းပြန်ကြည့်ပါဟုတ်ပြီနော်ဒါက magnitude 4 outside die outside ဆိုလို့ရှိဒီဟာကြီးက magnitude die outside ဒီဟာဒီ4 case ဆီရဟုတ်ပြီနော်ဒီအဲဆိုရင်ကျွန်တော်တို့ဒီဘက်ပိုင်းမှာ bromine ကြောင်းလေးဆက်ရှိအဲ bromine မှာကျွန်တော်တို့ကမလုပ်ပြီးနေလို့ဆိုလို့ရှိ potassium bromide ကို sulfuric acid နဲ့ပေါင်းပြီး magnitude die outside နဲ့ပေါင်းလိုက်ပေါင်းတဲ့အခါကျရင်ရလာပါသည်potassium hydrogen sulfate
PHSO4 ရမယ်။ပြီးရင်ဒီဘက်မှာရှိရဲ manganese Mn နဲ့ sulfate နဲ့ပေါင်းပြီးတော့ manganese sulfate ရတယ်။ပြီးရင် water ရဲ့ bromine ရ။ဒီညာမှာကျွန်တော်တို့ကဟုတ်ပြီနော်။ bromine ဒီကျွန်တော်တို့ဘာရောက်ရှိလဲဆိုလို့ရှိရင်နီညိုရောက်ရှိ။ဟုတ်ပြီနော်။အဲ့တော့နီညိုရောက်ရှိရဲ gas ကအရင်ထွက်လာ။နီညိုရောက် gas ထွက်လာ။ဘာလာရဲ့ gas ကိုမှကျွန်တော်တို့ကမလုပ်လေ။ရှိတစ်ဆက်ရှော်လိုက်။A drop of water ထဲလိုက်တဲ့အခါမှာကျွန်တော်တို့ဒီဘာရောက်ဖြစ်နေအန်ယူရောက်ဖြစ်သွားရင် bromine gas ထွက်တော့ကျွန်တော်တို့ဒီမှာဟုတ်ပြီတစ်ချက်ဒုတိယတစ်ချက်အနေနဲ့ကျွန်တော်တို့ကဟုတ်ပြီနော်ဘာလုပ်မလဲဆိုရင် potassium bromide KBr ကိုကျွန်တော်တို့ပေါင်းပါမှာလေ silver nitrate ပေါင်းလိုက် silver nitrate ပေါင်းလိုက်တဲ့အခါကျရင်ဒီရရှိတဲ့ silver နဲ့ bromine နဲ့ပေါင်းပြီးတော့silver bromide နေနဲ့ကျွန်တော်တို့ပါရလေအနေကြတာအဲ silver bromide နေနဲ့အနေကြတဲ့အခါကျရင်ဒီဒီပါရလေဝါချုပ်ချုပ်အနေရောင်ပြီးကျွန်တော်တို့ကြာလာလိမ့်မယ်ပြီးရင်ပါခဲ့မလဲ potassium hydroxide အဲ့ထဲကိုထပ်ပြလိုက်ဒါဆိုရင်သူဒီလုံးဝအနေတွေဒီကျွန်တော်တို့တိတိတသားနဲ့ပြိုဝင်သွားတာသိဒါဆိုရင်နောက်ဆုံးနေနဲ့ကျွန်တော်တို့ပါရပါလေ silver bromide ကကျွန်တော်တို့အဲ့ဒီမှာလေးထွက်လာတွေ့ဘရိုမင်းအောက်ဆိုနေဟုတ်ပြီအဲ့ဒါတတိယတစ်ချက်အနေနဲ့ကျွန်တော်ပါစဉ်းစားမလဲကျွန်တော်တို့က silver potassium bromide ကိုကျွန်တော်တို့ဒီတစ်ခေါက်ကြတာဗာနဲ့ပေါင်းပါလေ chlorine နဲ့ပေါင်း potassium bromide ကိုကျွန်တော်တို့ chlorine နဲ့ပေါင်းလိုက်တဲ့အခါကျရင် chlorine ကရေထဲမှာပျော်တယ်ပျော်ပြီးလို့ရှိရင်ကျွန်တော်တို့ဒီပါတယ်အညူရောင် solution နေနေရနျူရောင် solution နေနေရတာဟာကျွန်တော်တို့ကထပ်ပြီးတော့ကာဗွန်ဒိုင်ဆာလဖိုက်ဒီနျူရောင် solution တွေကိုထည့်လိုက်ဟုတ်တယ်နော်ပြီးရင်မလုပ်မလဲ shake လုပ်လိုက်တယ်ပြီးရင်တိတိတသာပြောင်းလဲသွားမယ်အလွှာနှစ်လွှာပွေွားလိုက်ဟုတ်ပြီနော်အလွှာဒီပါတယ် solution orange layer နဲ့ဟုတ်ပြီနော် orange layer of carbon dioxide white ရလာဒါဆိုရင်ကျွန်တော်တို့ကဒီမှာပါရတယ် bromine gas တွေထွက်သွားပြီဒါဆိုရင်ကျွန်တော်တို့ဆရာကြီးဆရာမတို့ဘာတွေ့ပဲဆိုလို့ရှိရင်ဒီ bromine center ချက်မှာကျွန်တော်တို့သုံးခုတွေ့တယ်။ဟုတ်ပြီနော်။ကျွန်တော်တို့ကဘာလို့လဲ KBr ကိုကျွန်တော်တို့ဘာနဲ့ပေါင်းတာလဲ H2SO4 နဲ့ MnO2 နဲ့ပေါင်းရင်ဘာရရမလဲ potassium hydrogen sulfate ရဲ့ manganese sulfate ရဲ့ water ရဲ့ bromine နောက်တစ်ချက်က KBr ကိုပဲကျွန်တော်တို့က silver nitrate နဲ့ပေါင်းရင်silver bromide potassium nitrate ရတခါဒီဘက်မှာကျွန်တော်တို့ပါလေ KBr ကိုပဲ chlorine နဲ့ပေါင်းလိုက်တယ်။ဘာရောက်မှာလဲ potassium chloride bromine gas ရ။ဒီဆယ်ဆယ်မှာတို့က chlorine ဆိုရင်ဘာရောက်နေပြောင်းလဲဘယ်လိုနေကြလဲ bromine ဆိုရင်ဘာရောက်နေပြောင်းပြီးတော့ဘယ်လိုနေကြလဲ။ဒါလေးမှတ်ထားပြီးရအောင်။ဟုတ်ပြီနော်။ Okay ။ဒါဆိုရင်ကျွန်တော်တို့နောက်ထပ်ဆက်သွားလိုက်ရအောင် iodine ဆက်သွားပြီးလိုက်ဟုတ်ပြီနော် iodine ဆက်သွားပြီးတော့ကျွန်တော်တို့ဆက်ကြည့်လာ iodine ရောကြောင့်တော့ကျွန်တော်တို့ဒီတိုင်းပဲဂိုင်လူးမှာကျွန်တော်တို့ဓာတ်ပြုတ်ခြင်းမရှိဘူးဆယ်ရုပ်ဆံမတို့က chlorine ရယ် bromine ရယ် iodine ဒီဂိုင်လူး sulfuric acid နဲ့ဓာတ်ပြုတ်ခြင်းမရှိပါဘူးဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ concentrate မှာတော့ဓာတ်ပြုတ်တယ် concentrate ဓာတ်ပြုတ်တဲ့အခါကျရင်သူဒီပါရဲ့လေviolet ဒီပါထွက်တယ်။ iodine ဆိုတဲ့အတွက်ခရမ်းရောင်ကျွန်တော်တို့အမှုရည်လေးထွက်လာတယ်။ဟုတ်ပြီနော်။ဒါဆိုရင်ကျွန်တော်တို့ iodine ရှိမှန်းသိတာပေါ့။အဲတော့ iodine ရှိမရှိကိုနောက် iodine ကကျွန်တော်တို့ဘာနဲ့ပေါင်းလဲဆိုလို့ရှိရင် stat solution နဲ့မှာကျွန်တော်တို့သွားထည့်လိုက်တယ်။ stat solution နဲ့သွားထည့်လိုက်လို့ရှိရင်ကျွန်တော်တို့ကခုနကတော့ခရမ်းရောင်ကြီးstat ရှိရဲ့အတွက်ကြောင့်ကျွန်တော်တို့ဘာအောင်ပြောင်းသွားလဲဆိုရင်အပြာရောင်ပြောင်းသွားတာတွေ့ရတယ်။ဟုတ်ပြီနော်ကြည့်ကြည့်အောင် potassium iodide Ki ကို sulfuric acid concentrate နဲ့ပေါင်းပြီး potassium hydrogen sulfate ကို hydroiodic acid Hi ရလာ။ရလာတဲ့ hydroiodic acid ကို sulfuric acid နဲ့ထပ်ပေါင်းပြီးရေထက်ထည်တယ်sulfuric acid နဲ့ပေါင်းလိုက်တဲ့အခါမှာရေရဲ့ sulfuric oxide ကိုကျွန်တော်တို့ပါရမှာလေ iodine ရရတယ်ဟုတ်ပြီဒါဆိုရင်
ပိုတက်ဆီယမ်အိုင်အိုဒိုက်ကိုကျွန်တော်တို့ကဆယ်ဖူရစ်အက်ဆစ်နဲ့ပေါင်းလိုက်တဲ့အခါမှာပိုတက်ဆီယမ်ဟိုက်ဒရိုဂျင်ဆယ်ဖိတ်ကဝေါတာရဲ့ဆော့ဖောရင်အောက်ဆိုက်ကိုကျွန်တော်တို့ပါရမှာလေအိုင်အိုဒင်းရဲ့ရလာတယ်။ဟုတ်ပြီနော်။ဒီနေရာမှာအိုင်အိုဒင်းဆိုရင်ကျွန်တော်တို့က violet ရှိပြီးပြီးအောင်။ဟုတ်ပြီနော်။အဲ့တော့အပေါ်မှာစံသက်ချက်ပြထားပါပြီဆိုရင်ကျွန်တော်တို့ကတကယ့် last day စံသက်ချက်တော့ပြီဒီ last day စံသက်ချက်လုပ်တဲ့အခါကျရင် potassium iodide က Ti Ti ကို sulfuric acid နဲ့ပေါင်းတယ်ဒီမှာ magnesium oxide နဲ့ပေါင်း MnO2 ဒါဆိုရင်ကျွန်တော်တို့ကရမယ် potassium hydrogen sulfate magnesium sulfate water ရဲ့ iodine ရဲ့ဒါဆိုရင်ရလာတဲ့အိုင်ကိုကျွန်တော်တို့ကမလုပ်နဲ့ဆိုရင် silver nitrate ဟုတ်ပြီနော်အဲ potassium iodide ကိုကျွန်တော်တို့ကနောက်တစ်မျိုးပါနဲ့စမ်းတယ် silver nitrate နဲ့စမ်းတယ်ဒါဆိုရင် silver iodide နဲ့ potassium nitrate နဲ့ရလာတယ်နောက် potassium iodide ကိုပဲ chlorine နဲ့စမ်းတယ်ဆိုရင်ကျွန်တော်တို့ဒီပါရတယ် potassium chloride ကို iodine နဲ့ဒီတော့ဒီမှာကလိုရီနဲ့စမ်းတဲ့ချိန်ညရင်ကျွန်တော်တို့ပါရောင်ပြတယ်ဆိုရင် violet clean ရောင်ရှိမယ်သူဒီအာသူ့ကိုကျွန်တော်တို့က carbonyl sulfide ထပ်ထည့်လိုက်မယ်ဆိုရင် shake လုပ်လိုက်တယ်ဆိုရင်အလွာနှလွာပွဲသွားတယ်ဟုတ်ပြီနော်ဒါလေးသိထားလို့အဲ့တော့ကျွန်တော်တို့က chapter အခုဘယ်လောက်ထိပြီးသွားလဲဆိုတော့ exercise experiment မှာ၃ခုပြီးသွားတယ်ဒီနည်းဆိုရင်ကလိုရင်းရယ်ဘရိုမင်းရယ်ကျွန်တော်တို့အိုင်ယိုရင်းရယ်သုံးခုပြီးသွားတယ်။ဟုတ်ပြီ။ဒါဆိုရင်ကျွန်တော်တို့နောက်ထပ်ကြံမာကမှကြံမယ်ဆိုရင်ဆရာဆရာတို့က NO3 ကြံ။ဟုတ်ပြီနော်။ NO3 က nitrate ။ဟုတ်ပြီနော်။ NO3 ဆိုလို့ရှိရင် nitrate အုပ်စုကြံမယ်။နောက်တစ်ခုကကြတော့ brown ring test ကြံ။ဟုတ်ပြီနော်။ဒီနှစ်ခုရယ်နောက်တစ်ခုကကြတော့test for sulfate သုံးခုကြံမယ်ပြီးရင် silver quality test လေးခုကြံအပြင်တော့ကျွန်တော်တို့ပြီးအဲ့တော့ကျွန်တော်ဒီနေ့ဖြတ်ချရင်ရတဲ့ဖြတ်ချရင်ကျွန်တော်တခုရဲနဲ့ပြီးသွားလေကျွန်တော်စမတို့နားလည်မှာမဟုတ်ဘူးဒါကြောင့်ကျွန်တော်ကဒီနေ့ဒီလောက်နဲ့ပဲကျွန်တော်ရက်ထားဟုတ်ပြီနော်ကျွန်တော် rounding stage ပါလေနောက်တစ်ပတ်မှကျွန်တော်ဆက်သွားပြီးမယ်အခုဆရာတို့ဆရာမတို့ဒီထိပ်ပြီးသွားတဲ့အချိန်မှာဗာမားမင်းမြန်စင်တာဆွေးနွေးနေတာရှိလေ Hello ဗာမားမင်းမြန်စင်နေတာရှိလေHello ဗာမားမင်းမြန်စင်နေတာရှိလေရှိပါတယ်မရှိဘူးဟုတ်ပြီအားဆိုရင်ကျွန်တော်ကဒီနေ့တော့တလောင်းနေပဲနားထောင်ပါတော့မယ်အဲ့ဆိုရင်နောက်တစ်ပတ်မှကျွန်တော်တို့ ready ရယ် nervous ဆိုတော့ကျွန်တော်တို့ပြီးသွားမယ်နော်ဟုတ်ပြီနော်အဲ့ဒီနေ့ကျွန်တော်ဒီနေ့အလုပ်ခဲ့တယ်ကျွန်တော်ဒီနေ့ပြရတဲ့ video တွေကိုကျွန်တော် group တွေမှာကျွန်တော်တင်ပြထားတယ်ဟုတ်ပြီနော် okay ချစ်ကြည့်ပါဒီပါလာစေဒီတော့